ခုတချင်လေးရတော့စနရဲ့ဆရာစနရဦးချစ်ဆွေရေဆက်ပြီးကုန်ထားတဲ့ချစ်အားငယ်ရသူမေလို့အမိရတဲ့လေးပဲဖြစ်ပါတယ်။ Yeah.